မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ပူပေါင်းချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရနော်။စာရေးဆရာဦးတင်ဦးကျူရှင်ရဲ့လူနဲ့အမှုပညာလူဟူသောစကားကိုအတိတ်ပဲဖွင့်ဆိုရန်လူမီမထင်ပြီးအမှုပညာဟူသောဝါဟာရကိုကအပိဓာန်တွင်ဂီတပကြီးစပေစားသောသိမ့်မွေထွက်မြတ်သောပညာရဲ့ဟူ၏ဖွင့်ဆိုပေးသည်ဂီတပကြီးစပေစသောဟူဆိုသည်ဖြင့်အမှုပညာဟူသောဝေါ်ဟာရတွင်ဂီတပကြီးနှင့်စပေတို့မျှလောက်သာမဟုတ်တခြားသောပညာရဲ့တို့လည်းပါဝင်နေသေးကြောင်းထင်ရှားပေသည်ဗတိဘဘဲပန်းတီဘဘူးပန်းပေါ်ပကြီးပန်းယုံပန်းတော်ပန်းတမောပန်းဆယ်မျိုးတို့သည်လည်းတစ်ဖက်ကလက်မှုအတတ်ပညာ၌အကျုံးဝင်တော်လဲတခြားတစ်ဖက်တွင်အမှုပညာရဲသို့ပါထည့်သွင်းနိုင်သောပညာရဲ့များဖြစ်ပါသည်အဘိဓမ္မအနက်ရအမှုပညာသည်တိမ်မွေးသည့်သဘောလက္ခဏာလည်းရှိ၍ထက်မြက်သောအစွမ်းသက်သည့်လည်းရှိသည်ဟုနားလည်နိုင်ပါသည်လူသားတို့သည်ပေါ်ဦးစားကမိမိတို့၏အသက်ရှင်ရည်တည်နိုင်ရအတွက်အစမတန်ယုံကံခဲ့ကြရသည်ရရာတတိတဲ့ဥတည့်ရများကိုစကြရ၏အစဦးတွင်ညီတိတတိတဲ့ဥတည့်ရကစားကောင်းသည်မစားကောင်းသည်ကိုသိနိုင်မည်မဟုတ်ကြဤအတိဤအရွက်ကိုစားမည်ညီသူတစ်ခါတေဘူးသည်ညီဝါတော့တစ်ခါတေဘူးသည်အတွေ့အကြုံများအရသာလျင်မိမိတို့အရင်ကအသက်နှင့်ရှင်းပြသွားသောအသိပညာကိုရရှိသွားမည်ဖြစ်သည်။တာယေတရိစ္ဆန်တို့သည်ကုထက်အာတေသောတရိစ္ဆန်များကိုတက်ဖြက်စားတော့ကြသည်ကိုလူကမြင်မိလင်။အော်မိမိလည်းတခြားတတ္တဝါတို့အသားကိုတက်ဖြက်စားတော့ရနိုင်သည်ဟုတဘာဝလျောက်သိကြကုန်၏။ထိုအခါရရာတတ္တဝါကိုဖန်စီတက်ဖြက်၍စားကြသည်။မိကိုမတွေ့မိကတည်သည်တဲ့ဦးလည်းဖောက်ကင်စားချက်ပြုတ်စားနိုင်သေးသည်မဟုတ်အသားငါတို့ကိုလည်းဖောက်ကင်ချက်ပြုတ်စားနိုင်သေးမည်မဟုတ်သည်အခွန်အရေးစားသည်ခွာရသည်သူ့အတိုင်းအစိမ့်စားခဲ့ကြရမည်ဖြစ်သည်မိကိုအကြောင်းအားလျော်စွာတွေးရှိလာသောအခါတွင်မှအသားငါကိုဖောက်ကင်စားတက်လာမည်ထဲစရာအသုံးဆောင်သုံးတက်လာသောအခါတွင်မှထိုပစ္စည်းတွင်အတိရွက်ကိုဖြစ်စေအသားငါးကိုဖြစ်စေထဲ၍မိနစ်ပြုတ်၍ချဲ့၍စားတော့တက်လာပေးလိမ့်မည်လူတမိုင်းအစတွင်လူတို့၏ဘဝသည်မိမိတို့အသက်ကလေးရှင်းသက်နေနိုင်၏အတွက်သာလျှင်ဆင်းရဲခက်ခဲပင်ပန်းစွာတဘာဝကိုရင်ဆိုင်ခဲ့ကြရပေမည်နေစရာအိမ်စသည်လည်းမဆောက်လုံတက်ကြသေးပေရာတဘာဝလျောက်မိုးတန်နေတန်အကာအကွယ်ပေးနိုင်သောကျောက်ကိုလှန်ကူလိုနေရာများတွင်ခိုလုံခဲ့ကြရပေမည်။အစာရှာရင်ပြင်းထန်သောမူးလီတန်နေတန်ခရမည်ရှိသောကျောက်ကူရဲတွင်ဝင်ခိုရပေမည်။အလင်းရောင်မဲ့သည့်ညအခါမျိုးတွင်အစာအတွက်ရှာ၍လည်းမရနိုင်။အိပ်ဆက်အနားယူဖို့လိုအပ်သည့်ဖြင့်ညအခါတွင်မူကျောက်ကူရဲမှပဲအိပ်ဆက်အနားယူကြရမည်။ကြောင်ကူရဲ၌နားနေသည့်အခါမျိုးတွင်မိမိတို့အစားအစာရှာရင်တွေ့ကြရသည့်စိတ်လှုပ်ရှားပွေရာအတွေ့အကြုံများကိုပြန်ပြောင်းတွေးမိကစက်သိမ့်ထစရာဖြစ်ကပြန်လဲစက်သိမ့်ထမိမည်ပီတိဖြစ်စရာဖြစ်ကပြန်လဲပီတိဖြစ်မိမည်တနာစရာဖြစ်ကတနာစိတ်ပြန်လဲဖြစ်မိကြမည်ထိုအခါထိုစိတ်ခံစားချက်များကိုဖော်ထုတ်သည့်အနေဖြင့်ကြောက်ကူနေရံများတွင်အယုတ်ရေးမိမိကြောက်ခဲ့လူတို့ကြောက်နေရံများတွင်တွေ့ကြရသည့်အယုတ်များမှာတမိုင်းဦးလူတို့၏ပချီအမှုပညာဟုဆိုနိုင်သည်အမှုပညာအမျိုးမျိုးတွင်လူတမိုင်း၌အစိုးဆုံးပါသည့်အမှုပညာတို့မှာခံစားချက်ကိုအယုတ်နှင့်ရေးပြသည့်ပချီဖြစ်အတန်ဖြစ်ဖော်ထုတ်ပြသည့်တေဂီတများဖြစ်သည်တေဂီတသည်တစ်ခုခုသောတခုခုသောအလုတ်ကိုတယောက်ထဲအားနှင့်ပြီးအောင်မလုံနိုင်၍အများနှင့်စုပေါင်းလုံးကြရသည့်အခါတပြိုင်နက်မဖြစ်ချင်း
တပြိုင်နဲ့ချခြင်းတပြိုင်နဲ့တွန်းခြင်းတပြိုင်နဲ့ရွေ့ခြင်းစသောအမှုများကိုအညဉ်ညာပြုနိုင်ရန်အတွက်ပါဝင်ဆောင်ရွက်သူတို့၏နှုတ်များမှတပြိုင်နဲ့ထက်ကိုစီအော၍အချက်ပေးလိုက်သောညာတန်မျိုးကစတင်လာမည်ဟုယူဆနိုင်သည်တေးတချင်းများသည်မိခင်များကကလေးကိုအိပ်ပျော်သွားစေရန်နှုတ်ကအမျိုးမျိုးသောတာယာဖွဲအတန်ကိုပြုရင်းမှစတင်ပေါ်ပေါက်လာဝယ်ရှိသည်ပထမဦးဆုံးပေါ်ပေါက်သောဒုရိယပစ္စည်းမျိုးမှာကျွဲကြူနွားကြူစသည့်တိရစ္ဆာန်တို့ဥကြူများဖြစ်ဝယ်ရှိသည်ရင်းတို့အခေါင်းထဲမှလေမှုတ်သွင်းခြင်းမှစ၍နာပြောပွဲအတန်တစ်မျိုးကိုတွေ့ရကရင်းပစ္စည်းကိုပင်ထိုတို့သောနာပြောပွဲအတန်ထွက်စီလို့သည့်အခါမျိုးမှမဟုတ်တဦးနှင့်တဦးအချက်ပေးချက်လို့သည့်အခါရင်းလဲသုံးဆွဲလာပုံရသည်ထိုမှတဖန်အခေါင်းပါသောပစ္စည်းကိုတီးခေါက်ကြည့်လင်တာယာနာပြောပွဲလှိုင်းတန်တစ်မျိုးကိုတွေ့ရှိခဲ့ကြရရင်မှဘုံလိုတူရိယာပစ္စည်းများပေါ်လာခြင်းလည်းဖြစ်သည်တရည်ကိုမချက်တက်မီကလူများသည်တရည်နှင့်ချက်သောဘုံမျိုးကိုမတုံးနိုင်သည်တစ်သားကိုထွင်ထားသောပစ္စည်းကိုသာသုံးဆွဲခဲ့ချပေးလိမ့်မည်စာပေဟူသောအမှုပညာများမှမူစာအရေးသားပေါ်ပေါက်လာပြီးနောက်ပိုင်းတွင်မှပေါ်ပေါက်လာသောအမှုပညာမျိုးဖြစ်သည်လူသားတို့ဖြတ်တန်းလာသောသမိုင်းစဉ်ကြီးနှင့်နှိုင်းယှဉ်ကြည့်လင်မူစာပေအမှုပညာပေါ်လာသည်မှာနှစ်ပေါင်းထောင်ကနဲမျှလောက်သာရှိသေးပေသည်ပန်းစင်မျိုးကဲ့သို့သောလက်မှုအတက်ပညာမြဲမြီအမှုပညာဟုလည်းဆိုနိုင်ပေမည်ပညာရက်များမှမူလူရင်ကျေးမှုအဆင့်အတန်းမြင့်မားလာသောအခါတွင်မှပေါ်လာသောပညာရက်များဖြစ်လာပေသည်ကျွန်တော်တို့လူအဖွဲ့စီတမိုင်းနှင့်စံထိုးကြည့်လင်ထိုပန်းစင်မျိုးတို့သည်ပကံခေကာလလောက်ကလေးကထွန်းကနေခဲ့ပြီးဟုဆိုနိုင်ပါသည်အဘဲကြောင့်ဆိုသောပကံမှဖျားများဇေဒီပထိုးများတွင်ယင်ပညာရဲ့များကိုအထင်ရှားတွေ့နိုင်သောကြောင့်ဖြစ်သည်ထို့ကြောင့်အမှုပညာ၏တဘာဝမှာတိမ်မွေ့သောသဘောနှင့်ဆောင်၍ထက်မြက်သောတက်သည့်လည်းပေးနိုင်သောအရာမျိုးဖြစ်သည်ထို့ကြောင့်အမှုပညာသည်လူတို့၏စိတ်နှလုံးကိုတိမ်မွေ့နူးညံ့စေသည်ဘုံတီးနေသောလူ၏နှလုံးသားတွင်ဘုံတီးနေခိုင်း၌သူတစ်ပါးတို့ဟာညှင်းဆဲတပ်ပုံလိုသောဒေါသစိတ်မျိုးကင်းအောင်မနေနိုင်ပါဘုံမှမဟုတ်တခြားတခြားသောတူရိယာအမျိုးမျိုးတီးမုံနေသူတို့၏စိတ်နှလုံးတွင်ဤသို့သောတီးမုံနေသည့်အခိုင်း၌အလွန်နူးညံ့ပျော့ပြောင်းနေမိသဖြစ်သည်တူရိယာပစ္စည်းတီးခတ်ခြင်းတီးမုတ်ခြင်းတို့ပြုနေသောအခိုက်တွင်မှမဟုတ်ဒေသချင်းတီးဆိုနေခိုက်တွင်လည်းအလားတူပင်တီးဆိုသူ၏ဒန်း၌ဒေါသစိတ်မျိုးဗျာပါရစိတ်မျိုးဖြစ်မနေပေနှလုံးသည်ထိုအခိုက်၌ပျော့ပြောင်းနေပေသည်တေကီတရလိုအမှုပညာများမဟုတ်ပကြီးဆရာတဦး၏စိတ်တွင်ပကြီးဆွဲနေခိုက်၌ကိုယ်ဆွဲသည့်ပုံပေါ်၌စူးဆိုင်ထားသောစိတ်ဇံဝင်သည်ခေါ်သောစိတ်မျိုးမှအပတခြားသောကြမ်းတမ်းသည့်စိတ်မျိုးဖြစ်မနေပေထို့အတူပန်းစင်မျိုးလိုလက်ရာမျိုးကိုဖန်တီးရသူတို့၏စိတ်တွင်လည်းထိုလက်ရာပစ္စည်းများဖန်တီးနေခိုင်း၌ပျော့ပြောင်းတိမ်မွေ့နေသည်သာဖြစ်သည်စာပေအမှုပညာတို့ကိုဖန်တီးနေကြသည်ကဗျာဆရာဝိထုရေးဆရာပြဆက်ရေးဆရာစသည်တို့မှလည်းအလားတူပင်မိမိတို့၏ကဗျာဝိထုပြဆက်စသည်တို့ကိုရေးသားနေခိုင်း၌တခြားတစ်ပါးသို့အာယုံမရောက်မိမိတို့၏စပေးလက်ရအပေါ်၌သာအာယုံရောက်ကနှလုံးသည်တိမ်မွေ့နူးညံ့နေပေသည်ကျွန်တော်ယခုထိုစာရေးနေခြင်းတမိုင်းဦးလူတို့၏အမှုပညာအကြောင်းရေးနေခြင်း၌ကျွန်တော်၏စိတ်အာယုံသည်ကြောက်ကူရဲကတမိုင်းဦးလူတို့ဆွဲသောအယုတ်တိရစ္ဆာန်ဥချုပ်တစ်ခုခုကိုမှုတ်သွားသောသူခယူသင်းကိုမှုတ်သွားသောသူခြောက်တွေ့သောတစ်ပင်အခေါင်းကိုဒုတ်တုန်နှင့်ရိုက်ထုကြည့်သွားသောသူတို့၏အသွေးများကို
Same yes, ima, tay yin agent, pity. The chat about the Macondo, same you mea, pippy, jeta navy, hobby. Solo dima, a nupinya, so dima, bedo do, a nupinya, pissy. Nunya, dame widow, say a can near my panty a yadalo. To a nupinya go, nya, tria, jaya, duro, y say drinle. Dame win, nunya mugu, pissy. Nit the one young mugu pissy dee. Shrilla, dutchwa mugu pissy dee. Matey la gan oka, pa gau keva, hoodo, meeting the chintango, jaya di dang eddie. Bada saga, meta di the pit. Matey la sura, pa mammati. Pa sura le pa mammati. Pibi me, narin, jaya do, nabio wet a danja. Nalong pio bianga. Lumajai, or him, woony daughter, they do adi. Did the chin a nubina ye ye night to say boba doga, nichaiswa, apio doadi. Idima, a nubina e thirty do jam piedi. Mean sign cake, garchin, then jaya, duro di, tetua do same ya, pilla jabilimi. Javan cake, share ye down do bemari. Tati Gary Hudo, the Chintango, Jaya di Lunga Luya Rodi. Sit her winching side with Pauke Jaya Billy me. Kit a sassa, sit them yare. Sibo, simma, sikiaru. Dila ja, mola jadima. To Duria, Jessi Miaga, sit to it jala, ze piddy. Idi male, a nupinya, tati ruin piddy. Gita ketudo anupinyadi, ludaro e, sinalongu damaga. There is a noi, sinalongu rama, lo shazi nidi. Sim yemyadi, sichi damya, jadoka, mutua nitadi. They bian, binya shindoi, tutidana, pujemyaya. Jemyago, tutabawa, dai tati te. Jechen anima, dekida, a dan, dimo billin. Umia, dame, unnota, bo udi, so di. Kita, anupinya e, tati dube. Ludo drinka, diki dai, osa, deha bongo, a two pure wemeshivi. Lawit, the mamia, pay mountain, dika billion, tota luce, boe piladi. Jill, night, gobside, bee, leguema, pianile, ozi, di, twacha dima. Long ago, Dutchwasa, low loose ego, no swap be and let pee ye. Be man, nuene, mugu, pee bouncy and let pee dee. Sabe, a nubinya eat the diga. Diggy, da tabo, boy, a swan tatty, so ninety. A bit out sudo. Sabe dee. Nalong da bomb da maga. Oh, not a bolly, osa, dayo, see nine door jump pee dee. Gongbang kidrin, lawe dongdra a meji. Miauri minji usaru yadu gabia miadi. Shinu apo, a mere twenty do. Bayin e nalongo. Swear kind long night the pit. Shazaway be ma chantaga. Mula jadu tandandramia, biele yashi gejin piedi. Sabi a nu pinyadi. Nalong da go da maga. O na goa, biaule sinai jango. Goloni kene, lulae kidonai, po tongedi. The chudo saisia, jimia isabi miane. Taraga sound ninety. Upema, sayati ulondi. Mimi e, galau amigo, Mr. Mount Mahu, Kayuga, Sambamia, Lejo jimia jige jinja. Tokeka, lunge luia todomimia isego, downle pip nangedi. Go a mutamia, jump you tadi, ingle mina pumia gomia. A tenjija, jauja, shootija. Through yinje muguma, aja, jinja domima de chudi. Ingle a tugu laye. Ubaga, Mr. Baloi. Go miaga, Mr. Mialodi. Uton on joga, Mr. Tong jo lowly di. Po chinga. Chamang yue de mao mai wetu re ma. Mao mai ma lurai na kao xiong jadi cha guri tama luyong ma da u pie yue. Mao mai ne anai ken ya do lu diao di sasa kao na ya li di. Siya ji onlong di. Da cho lu miya miya no ni cha do.
မစ္စတာနှင့်လူတိုင်းအော်ကြောလန်နှလုံးနာသောမောင်မိုင်းကိုတွဲ၍သူ့ကလာအမည်ကိုယူကာမျိုးချစ်စိတ်ထက်သန်၏စာများကိုရေးသားလိုက်သည့်အခါအင်္ဂလိပ်ကိုအထင်ကြီးလိုသူများအထင်မကြီးရဲ့ကြတော့ပြီ။အင်္ဂလိပ်ကိုစန့်ကျင်တော်လန့်သူများ၏နှလုံးသားတွင်ကိန်းအောင်လာခဲ့လေသည်။သူဖြစ်မစ္စတာမောင်မိုင်း၏စာပေများဝါနောက်အခါတခင်မောင်မိုင်း၏စာပေများသည်မြမအမျိုးသားတို့၏စိတ်နှလုံးကိုရောအုံနောက်ကိုပါပြောင်းပေးနိုင်ခဲ့သောစာပေများဖြစ်ကြသည်ကိုလိုနီခေတ်တွင်မျိုးချစ်စိတ်နိုးဆွလာသည့်စာများအများပြပေါ်ပေါက်ပေါ်ထွက်ခဲ့ရတွင်ယင်းတို့အထဲမှတာရကတစ်ခုကိုထုတ်ပြရသောမဟာဆွေဝိတ္ထုများဖြစ်သည်မဟာဆွေဝိတ္ထုများသည်လွတ်လပ်ရေးလှုပ်ရှားမှုကာလအတွင်း၌မျိုးချစ်စိတ်ကိုနှိုးဆွပေးနိုင်ခဲ့သောစာပေများဖြစ်ခဲ့သည်လွတ်လပ်ရေးခေတ်ဦးတွင်စာဖက်သူတို့၏နှလုံးသားကိုရောအုံနောက်ကိုပါဆွဲကိုင်းနိုင်သောတက်သည့်ရှိသည့်စာရေးဆရာတဦးမှဗမော်တောင်ဖြစ်သည်ဗမော်တောင်၏ဝတ္ထုများသည်ကျွန်တော်တို့အပါဝင်ထိုခေတ်ကလူငယ်များအားနေချက်စန့်ကျင်သောစိတ်ဓာတ်နှင့်ဆိုရှယ်လက်ရည်စိတ်ဓာတ်များကိုအများဆုံးသွင်းပေးနိုင်ခဲ့သောစာပေများဖြစ်ခဲ့ကြသည်ကျွန်တော်တို့လိုအရွယ်လူများငယ်စဉ်ကလဝဲဝါရဘတ်သို့ညှို့ကိုင်းခဲ့ကြခြင်းတွင်ဗမော်တင်အောင်၏စာပေများသည့်အဓိကအခန်းကဏ္ဍမှပါဝင်ခဲ့သည်ဆိုနိုင်ပေသည်ထို့သို့စာပေအမှုပညာသည်ပရိသတ်နှလုံးသားကိုရောအုံနောက်ကိုပါကင်လှုပ်နိုင်သည့်အဖြစ်ဆိုရှယ်လက်ဝါရီများကစာပေကိုပြည်သူလူထုအချို့အတွက်ရည်စူးရေးသားရမည်ဟုသောသီအိုရီများကိုထုတ်လာခဲ့ကြသည်ပြည်သူလူထုဆိုသည်မှာအဓိကအားဖြင့်အရင်ရှင်မြေရှင်တို့၏ခေါင်းပုံဖြတ်မှုကိုခံကြရသောအလုသမားနှင့်လေသမားများကိုဆိုလိုပေသည်ဤသို့လဝဲဝါရီများကစပေသည်ပြည်သူအတွက်ဟုကြွေးကြော်ကြသည်ဟုတချို့ကလက်မခံနိုင်ကြအနုပညာသည်လွတ်လပ်မှုရှိရမည်အနုပညာသည်မြေသူအတွက်မှမဟုတ်အနုပညာပြောပြရန်သာလိုသည်ဟု၍လဝဲဆိုရှယ်လက်ဝါရီတို့၏အနုပညာအယူအဆကိုလက်မခံခဲ့ကြပေ။ညီတို့ပင်အငင်းပွားချသည်ဆိုစီအနုပညာသည်တိမ်မွေ့သောသဘောလက္ခဏာရှိသည်။အနုပညာများထက်မြက်သောတတ္တိထူရှိသည်ဟုသောအချက်တွင်ကညီတို့များအငင်းပွားနိုင်မည်မဟုတ်ပေ။ထိုသဘောတဘာဝရှိသည့်အနုပညာကိုမိမိကိုယ်ကိုလောကနှင့်အလွတ်ထား၍မိမိခံစားမိသလိုဖန်တီးမည်ညီသူကြိုက်ကြိုက်မကြိုက်ကြိုက်အရေးမကြီးညီသူအတွက်အချို့ဖြစ်မဖြစ်လည်းအရေးမပါဘူးယူဆ၍အနုပညာကိုဖန်တီးမည်လောမိမိရင်နွယ်တွင်ဖြစ်ပေါ်လာသည့်ခံစားချက်ကိုအနုပညာပုံသဏ္ဍာန်တစ်ခုခုဖြင့်ပေါ်ထုတ်ဖန်တီး၍မိမိအနုပညာကိုခံစားကြမည်ပရိသတ်ကိုမျှဝေပေးလိုက်မည်ငါအနုပညာကိုခံစားမိကြသည့်ပရိသတ်မှလည်းဘာအကျိုးလေးတော့ဖြစ်သွားလောက်เสียရှိသည်ထို့အကျိုးမျိုးလေးရသွားပါစေဟုသောရည်ကျူးချက်ဖြင့်အနုပညာကိုဖန်တီးမည်လောထို့ရွေးချယ်ချက်ကိုကျွန်တော်လည်းပြုမပေးနိုင်မှစာဖတ်သူလည်းပြုမပေးနိုင်မှအနုပညာဖန်တီးသူကသူကိုယ်ရန်ရွေးချယ်ရမည်အရာများသာဖြစ်ပါသည်ညီတို့ပင်ဖြစ်စေလူနှင့်အနုပညာသည်ကင်း၍မရလူတွေရှိနေသမျှအမျိုးမျိုးသောအနုပညာတို့သည်လည်းပေါ်နေမည်သာဖြစ်ပါသည်အမျိုးမျိုးသောအနုပညာများကိုလူတွေကအမျိုးမျိုးသောခံစားချက်များနှင့်ဖန်တီးကြမည်ဖြစ်၍အနုပညာနှင့်ပတ်သက်သည့်ခံယူချက်တိုင်းကလည်းအမျိုးမျိုးဖြစ်နေကြမည်သာဖြစ်ပေသည်။စာရေးဆရာဦးတင်ဦးကျူရှင်ရဲ့လူနှင့်အနုပညာကိုအားပေးနာဆင်ပေးခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီရာမောင်လေးဂျေစုအားချင်းအများကြီးပဲတင်ပါရနော်။မောင်ချင်မျိုးများအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အနေအပေါင်းတွေကလည်းကင်းဝေးကြပါစေနော်။